အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့တိခတ်မဲ့တခြင်းကတော့ Borrowly တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့ဒီဆုံးတခြင်းမှာပါတယ်ခေါ်လေးလေးပြပါမယ်ကျွန်တော်တို့ဒီနေ့တိခတ်မဲ့တခြင်းကတော့ Borrowly တောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်။ဆိုတော့အရင်ဆုံးတခြင်းမှာပါတယ်။ခေါ်လေးလေးပြပါမယ်။